တော့လို့ရှာလို့ရတယ်များအားလုံးကလေထဲမှာပျောက်တယ်လို့ပဲပျောက်သွားပါတယ်အားလုံးပဲမင်္ဂလာပါရှင်ဒါဒီအပိုင်းလေးကတော့ကျွန်မ import နဲ့ပတ်သက်ပြီးတော့မှကျွန်မ sharing လုပ်ပေးရမယ်အပိုင်းလေးပေါ့နော်ဒါပေမဲ့ဒီ import နဲ့ပတ်သက်တဲ့လုပ်ငန်းပိုင်းလေးတွေကို sharing မလုပ်ပေးခင်မှာကျွန်မရဲ့ရေးကြီးနဲ့ပတ်သက်တဲ့ခံယူချက်ကလေးကိုကျွန်မပြောပြရင်းနဲ့ကျွန်မရဲ့အတွေ့အကြုံလေးကိုကျွန်မ sharing တစ်ခုလုပ်ပေးချင်ပါတယ်ကျွန်မတို့ဒီ export လုပ်ငန်းပေါ့နော် export လို့ပြောရင်တော့စကားလုံးကကြီးသွားတယ်ပေါ့နော်အရင်ကတော့ကျမတို့ကကုန်တယ်ကိုယ်တိုင် export လုပ်တယ်ဆိုရင်လည်းဒီဘက်လမ်းကိုရောက်လာပြီးကိုယ့်ဘဝကိုခြေရပေါ်ကိုရက်တဲ့ချိန်မှာတော့ကျမတို့က exporter မဟုတ်တော့ဘဲနဲ့ပွဲစားဖြစ်သွားတာပေါ့ကွယ်ဂျာပွဲစားပေါ့ပွဲစားလို့ပဲပြောပါတော့ဆိုတော့ဒီ export လုပ်ငန်းလုပ်တဲ့ပွဲစားနေရာမှာကျမတို့ဒီအထိုင်အလျောက်ကျမတို့အလုပ်လုပ်ရတယ်အရှိမှလည်းကျမပြောခဲ့တယ်ပြောင်းလုပ်ရတယ်မြေပဲလုပ်ရတယ်ပေါ့နော်ဒီအလုပ်လုပ်ပြီးတော့မှကျမတို့လူများနောက်ကတကယ်ဆိုရင်ငွေနည်းနည်းလေးစုမိရမယ်အရင်နည်းလေးနည်းနည်းလက်ထဲကျန်ရမယ်အဲ့လိုပေါ့ကျမတို့အလုပ်လေးတွေကထောက်လျှောက်အဆင်ပြေသွားရမယ်ပေါ့နော်အဲ့လိုမျိုးဖြစ်တယ်လို့အားလုံးကထင်တယ်မလားမဖြစ်ပါဘူးရှင်ဒီ export လုပ်ငန်းနဲ့ပတ်သက်တဲ့ပွဲစားလုပ်လေးတွေလုပ်နေပေမဲ့လည်းကျမတို့လက်ထဲမှာငွေတစ်ပြားမှမကျန်ပါဘူးကျမတို့ရှာလို့ရတယ်များအားလုံးကလေထဲမှာပျောက်တယ်လို့ပဲပျောက်သွားပါတယ်ဘာလို့လဲဆိုတဲ့ချိန်ကကြတော့ကျမတို့အိမ်ကနေစပြီးတော့မှထွက်လာခဲ့တဲ့အချိန်မှာပေါ့နော်ကချင်ပြည်နယ်ကနေကျမတို့စပြီးတော့မှထွက်လာတော့ကျမတို့မှာအကျွေးတွေပါလာပါတယ်ဟိုဘက်မှာတော့ကျမတို့ငွေလဲထားတဲ့အကျွေးလေးပေါ့နော်အဲ့ဒီအကျွေးကဘယ်လောက်လဲဆိုတော့ပတ်စံ300ပါကျမတို့လူများနေရာလေခေါင်းပေါ်မှာအဲ့ဒီအကျွေး300ဆိုတဲ့ဝင်းကပြိနေရပေါ့နော်ပြိနေတော့ကျမတို့အရန်လဲပြက်တယ်အမှန်တိုင်းပြောရရင်တော့အကျွေးအရန်ဆက်ချင်တယ်ပြီးရင်ကြောက်တယ်အဓိကပေါ့နော်ငါတို့ကိုပေါ့နော်အော်ပြီးတောင်းတော့မှလားဆဲပြီးတောင်းတော့မှလားလိုင်းပေါ်တွေပဲငါတို့ပေါ့နော်ပတ်စံယူပြီးပြန်မပေးဘူးဆိုပြီးတင်ကြတော့မှလားအဲ့လိုမျိုးစိုးရင်စိတ်တွေနဲ့လေကိုရီးယားအလုံးလုံးရတာလည်းစိတ်မဖြောင့်ဘူးအဓိကပေါ့နော်အရန်ဝင်ပြီးတယ်အမှန်တိုင်းပြောရင်တော့ကြောက်တာပေါ့နော်သူများပတ်စံကိုပြန်မဆက်နိုင်တာကြောက်တာအဲ့ဒါနဲ့ကျမတို့လူများညောင်ဒီအလုံးစရတဲ့အချိန်မှာလူများညောင်တိုင်နေလေးကျမတို့စဉ်းစားချက်လေးချတယ်ပေါ့နော်ဟောရင်အလုပ်ကတော့ရပြီအခါကျတော့အလုပ်ကနေရတဲ့အပတ်စံတွေကိုအကျွေးအရင်ကြင်အောင်ဆက်ရအောင်မဟုတ်ဘူးဆိုလို့ရှိရင်အတဲတို့နှစ်ယောက်စလုံးဒီအကျွေးကြောင့်မလို့တနေ့ထိုင်ပြီးတော့မှကြောက်နေတာစိတ်ဆင်းရဲနေတာဆိုတဲ့ချိန်ကကြတော့စိတ်မဖြတ်ဘူးပေါ့နော်ဆိုတော့အဲ့နဲ့အမျိုးသားဖြစ်တဲ့လူကလည်းအေးငါတို့အကျွေးတွေအကုန်အရင်ကြင်အောင်ဆက်မယ်ပြီးတော့မှစဉ်းစားတာပေါ့ဘာဆက်လုပ်မယ်ဆိုတာကိုရသမျှအကုန်လုံးအကျွေးဆက်ဖို့ဆုရအောင်ဆိုတဲ့ခါကျတော့ကိုရီရသမျှပတ်စံတွေအကုန်လုံးကအကျွေးဆက်ဖို့ဖြစ်သွားတယ်ပေါ့နော်အဲ့ဒီမှာကျမတို့ကိုဟိုဘက်ကအမတွေကလည်းသူတို့ငွေပြန်သိမ်းခြင်းနဲ့ပြန်လိုခြင်းနဲ့အဲ့လိုမျိုးသူတို့ပြန်တောင်းတယ်ပေါ့နော်ပြန်တောင်းတော့ကျမတို့ပွင့်လင်းလင်းပဲကျမတို့ပြောပြတယ်ကျမတို့တောင်းပန်တယ်ကျမတို့တောင်းဆိုတယ်အမကြီးကျမတို့ပြပါမယ်ဟိုပါပေါ့နော်ကျမတို့အခုအလုပ်လည်းရှိနေအဲ့တော့ကျမဒီငွေကိုတစ်လုံးတစ်ခဲတည်းမဟုတ်ပဲကျမခွဲပြီးတော့ဆက်ပေးရစီဘလို့လေးတော့ကျမတို့မှာပလန်လေးရှိတယ်ဘာအလုပ်လေးတော့ကျမတို့လုပ်နေတယ်ရသမျှလေးတွေကိုကျမတို့ခွဲပြီးဆက်ခွင့်ပြုပါဆိုပြီးကိုရီးယားခွင့်တောင်းတယ်ခွင့်တောင်းတော့ဟိုဘက်ကအမကလည်းကိုရီကမရှိတော့လို့ဒါသူတို့ပြန်တောင်းတာရှိနေရင်လည်းပေးထားမှာပဲကိုကိုယုံကြည်တယ်ကိုကလာတိုင်းနဲ့အတိုးမှန်ပေးတယ်လေအဲ့ဒါကြောင့်သူတို့ကလည်းလက်ခံတော့ကျမတို့လူများနေရပေါ့နော်ဒီအလုပ်တွေကိုအကျွေးဆက်ဖို့ပဲကျမတို့ခေါင်းထဲမှာရှိတယ်။ပြီးရင်ကျမတို့သွားရင်လာရင်အလုပ်လုပ်ရင်ဖျားတွေပါရောက်တဲ့အချိန်မှာလည်းကိုရီးယားဆူတောင်းတယ်။တခုတည်းပဲလင်ပြားညစလုံးရဲ့ဆူတောင်းတာလေးပါလဲဆိုတဲ့အခါကျတော့အကျွေးမြန်မြန်ကြည်ချင်ပါတယ်။ဒီအကျွေးတွေအကုန်လုံးကြည်ရလောက်အောင်ဟိုပေါ့နော်ရမယ်ငွေအမောက်မျိုးရှာလို့ရမယ်အလုပ်တွေအများကြီးလုပ်ရပါစေ။အကျွေးအမြန်ဆုံးပြန်ဆက်ရပါစေ။အကျွေးအမြန်ဆုံးဆက်နိုင်ပါစေ။အဲ့တခုပဲကျမတို့ဆူတောင်းတယ်။